ရှောက်ထားတာနဲ့စရင်သွင်းတာတွေကို online ကနေကြိုတင်လုပ်ဆောင်နိုင်အောင်စီစဉ်နေတယ်လို့ KNB ဂျာကလာဥချိုရေးကောင်စီ IEC ကအတည်ပြုထားပါတယ်။ဒီချက်ကို IEC က2026ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေဇွန်လ30ရက်နေ့ထိ6လတာကာလအတွင်းလုံဆောင်ခဲ့ကြတဲ့လုပ်ငန်းတွေရှေ့ဆက်လုပ်ဆောင်ခဲ့တဲ့ပတ်သက်ပြီး ဇိုက်ကဲရ အစီအစဉ်ကစားမှာ အချိန်လွှာပဲလေ ပေါ်ပြထားတာပါ။ KNB နဲ့ IEC တွေဝင်ချမ်းရဲ့ချိန်လို့ လာမို့လဲဗီဒီယိုရအချင်းက TVB လို့ခေါ်တဲ့လက်ဆက်ဖြစ်တိုင်းကိုရှောက်ထားပြီးစရင်သွင်းပြီးရမင်းတမီအမိုက်ဆက်ဆက်ရလို့ နှုတ်ပိုက်ဒီသေးကြချင်းကအဇိုက်လွှာရ လုံးပိုက် ကိုဟစ်ချတဲ့တပ်ပေါ်ပတ်တဲ့တင်စီပြီးတော့စနစ်တကျစစ်စစ်တောင်းတယ်လို့ဆိုပါတယ် ကျန် ဒီ နေ ဒီ တ အ က ချာ ထောင် အ ပုံ န် ပါ တယ်လေလေချင်းတိစနေတဲ့ပြည်နယ်တွေနဲ့လုံခြုံရေးတရားဥပဒေဆိုရေးဆိုင်ရာစီမံတွေရေးဆွဲနိုင်မှုညီနိုင်တာတွေသက်ဆိုင်ရာဖွဲ့စည်းတွေနဲ့ပူးပေါင်းဆောင်ရွက်တာတွေဌာနတွေ ဘယ်လိုရအနေအောင်ကောင်းလားဟွာဘယ်လိုပါလဲ ဒါပေမဲ့လာမယ့်ကာလကဆိုကလေးတွေတော့တပ်ပတ်ထားတယ်အရှင်းကြီးအကဲ မတန်းတင်တာလား ဟုတ်တယ် ပြေပါစေဖို့ပူကြောင့်ဒီလမ်းထားတဲ့လောက်အပြည့်အဝပေါ့တယ်ကျေးဇူးတင်ပြီးKNB IEC ကပြောထားပါတယ်ဒါကြောင့်လက်ရှိ6လတာကျုံတွေ့ခဲ့ရတဲ့အခြေအနေတွေပေါ်အခြေအနေတွေလာမယ့်6လအတွင်းမှာဒီတွေတော့ဝန်ဆောင်မှုတွေနဲ့ အမအကျမဆိုင် ဒီ ရ တော့တိုးချက်ဆောင်ရွက်ပေါ်မယ်လို့လည်း IEC ကထုတ်ပြန်ထားတာပါဒါပေမဲ့ IEC ရဲ့လုပ်ငန်းစဉ်တွေမှာစက်ကူပေါင်းဒိနေတဲ့ပြည်သူတွေရပ်ပတ်ဖွဲ့စည်းတွေနဲ့ဝိပတ်ဖွဲ့စည်းတွေကိုကျေးဇူးတင်ရှိပြီးကောင်းတဲ့အချိုးစနစ်ပြည်လင်းမြင်တာမှုနဲ့တောင်းငမှုရှိတဲ့အချိုးစနစ်ပေါ်ဆောင်ရေးပြီးKNB ဖွဲ့ပြုတ်တဲ့ဆက်လက်လုပ်ဆောင်ပေါ်မယ်လို့လည်း IEC ကပြောထားပါတယ် စကိုင်းနာပြည်မှာရှိတဲ့ဒေသတွေထိုင်ရကိမတာချက်ပတ်စတဲ့လေကြောင်းကနေပုံပြတဲ့ပြည်သူတို့ဦးစီးရှင်းတယ်နဲ့အဲ့ဒါကတော့ဖြစ်စကတော့အော်ဆက်ချောင်းနေဖြစ်တဲ့မနေ့ကညနေပိုင်းမှာပဲစစ်တပ်ကပြည်နယ်ဘူးမြို့နယ်မှာရှိတဲ့ရတာတွေထိုင်ရကင်းပန်းချေပါဘူးဒါပေမဲ့ဘွဲမှာမဖြစ်တဲ့ဒီကြောင်းကနေငါကျင်းတန်တန်ခက်ပုံကျသွားတယ်ဆိုပါတယ် ကာခွိုပို အဲ့ဒီဂျပန်စစ်တပ်ရဲ့ဒီကြောင်းတိုင်မှုကြောင့်ပြည်သူတော့ဦးပြဆုံးတော့တဲ့အပြင်နောက်ထပ်ပြည်သူရှစ်ဦးနဲ့တရားရရတာလို့နေအိမ်စာတင်ကျောင်းနဲ့စေကမ်းတွေမှာပျက်စီးထားတယ်လို့တော်လိုင်းသတင်းရင်းမြစ်ကပြောပါတယ်